ตีกูรู้เลยตรงเนี้ยกูสไปไกลแล้วมันไปแจกโอ้ไหนซะไปกูรู้ว่ามาเลยเนี่ยแกน่ะไข่ขึ้นแล้วตีกูรู้ว่ามันไม่กล้าว่าชิตอนนี้เป็นไงเป็นดูเป็ดดูเลยหนูเนี่ยสักวันนี้เราจะได้ตรวจจ้าวุ้ยเลยแกนี่ตอนนี้ไปดูก็เปลี่ยวพี่มาตาวุ้ยเลยไปโบ้ตอนสุบารีชิตรู้ว่าไม่ได้ดังดีล่ะตีกูรู้หรอ มาดิดิโอ้ยดูบ่เว้ยมาดิมาลุงงูน่ะเหรอแม่ไปยอมดูบ่เลยล่ะมาเลยเว้ยเนาะใครอ่ะใครอ่ะดูเหรอนี่มาเลยนี่มาเลยงูได้เลยมาเลยได้เอาไปเลยเซอร์ไพรส์ปาร์ตี้อาจารย์มาเผาเลยเนาะอะไรสนน่ะมาเลยเนี่ยโอเค ก็ต้องเสีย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 งเ
မဟုတ်ဘူးဒီဟာကမောင်လေးနှစ်ယောက်တည်းအဲအဲ့လိုလေးစားလိုက်တာဘလို့ရောဆပ်ပလိုက်ကတော့မသိလည်းဘူးအိုဒုက္ခပဲဒုက္ခပဲသဘောမကျဘူးလားပေးဟိုသဘောကျတာပါအဲ့ဟောအမောင်နေလို့မဖွင့်ပြရဘူးအေးဘယ်မှာဘယ်လိုနဲ့ဖွင့်ဟာကျွန်တော်ဖွင့်ရမယ်နော်ဟာဖွင့်ရမယ်လို့ဘာမလို့မောင်နှမလည်းနေရရှိရလက်ရှိဒီ3ယောက်ပဲအဲ့ဒီမာညီမလေးတယောက်နဲ့ဆိုရင်4ယောက်ပေါ့အဲ့ဆိုညီမ2ယောက်ညီကို2ယောက်ပေါ့အဲ့လိုလေးမလို့မကုန်နဲ့တော့နွမ်းတာကိုမမရေးတဲ့မမမွေးနေမှာတဲ့ညီမလေးလိန်ခဲ့တာတောင်းမှန်ပါလေတဲ့မောင်နှမတွေပျော်စီခြင်းလို့ပါတဲ့ညီမတွေတဲ့တို့ပျော်ရွှင်တာတဲ့ဖိနေမိသားမြင်ခွင့်ရမယ်ဆိုရင်တော့ကျင့်တတ်မယ်လို့ထင်ပါတယ်တဲ့မိဘတွေမရှိကြပြင်မယ်တဲ့အမေမာခဲ့တဲ့စကားလေးကိုပြန်သတိရမိတယ်ရှိရမှာဒီမောင်နှမလေးရောက်အမေမရှိတော့ရင်ရှစ်ရှစ်ခင်ခင်နေကြပါဆိုတဲ့စကားလေးကိုတဲ့မိဘတွေတုတ်သေးကောင်းခဲ့လို့ကြံခဲ့တဲ့မောင်နှမတွေကရှစ်ရှစ်ခင်ခင်နေကြတယ်ဖိနေမိရဲ့တဲ့အရန်မဲ့လွဲနေတဲ့အရန်လည်းသတိရတယ်အရန်လည်းရှိပါတယ်တဲ့သွေးမခွန်းနဲ့မရှိတူရှိတူနေကြလို့ပြောခဲ့တဲ့မိဘတွေကိုတဲ့လှုပ်ပေးခွင့်မရလို့အမကြီးအမိယာဆိုသလိုတဲ့ညီမလေးလှုပ်ပေးခွင့်ရလို့ပြောပါတယ်တဲ့မမနဲ့တူကိုကြီးမောင်လေးညီမလေးတွေကိုလည်းအရန်သတိရပါတယ်တဲ့အရန်လေးရှိပါတယ်ညီမလေးပေးတဲ့လက်ဆောင်ကမမအတွက်မပြောပါတော့ပေမဲ့ကျင့်တဲ့ပီတီဖြစ်မယ်လို့လည်းထင်ပါတယ်တဲ့ညီမလေးရှေ့ရတဲ့မောင်နှမတွေနဲ့ထမင်းဝိုင်းရဲ့ဘယ်ချိန်လက်ဆောင်စားရမလဲတူထုံစင်းမောင်နှမတွေအရန်ရှိတယ်တဲ့ညီမလေးရှေ့ရတဲ့မိသားစုလေးတဲ့ငယ်ကဲလာခိုင်းနေလားဗတိမြေမြေပြန်လာခိုင်းနေလားဗတိမောင်နှမလေးရောက်ပေါ့အတူတူလေးစီစီလုံးလုံးနဲ့ပြန်နေချင်းပြီပေါ့ပြန်နေချင်းလေးပြန်လာခဲ့တော့ပေါ့ပြန်လာခဲ့တော့ပေါ့တဲ့မောင်နှမလေးရောက်တူတူပြန်နေချင်းပြီတဲ့ Happy birthday, happy birthday to you.妈咪弄来吧。ဘဘီမာလေဒီတဲ့ဒီအလောက်ကိုင်းနေစင်ပြေပါစေကျမကြီးလည်းကောင်းပါစေတတမများလဲဒီတဲ့မများလဲပေးကန်းနိုင်ပါစေပေါ့အဲ့အဲ့ဒါသိတယ်သိတယ်အဲ့ဒီပို့ပြီးတဲ့မာလေကြောင့်လဲအကိုဘောတော့အမရဲ့မျိုးသားဆိုလေအူကျဲ